Okay, TBH Labs နေကြိုဆိုပါတယ်2020 November လက laptop လောကမှာတော်တော်လေးကိုလှုပ်လှုပ်ရှားရှားအုံကြွကြွဖြစ်သွားတဲ့အချိန်မှာ Apple ကသူတို့ရဲ့ကိုယ်ပိုင် silicon နဲ့ M1 MacBook တွေကိုမိတ်ဆက်လိုက်တယ်ဆိုတော့အဲ့ဒီတုန်းက laptop industry တစ်ခုစလုံးက laptop တွေကိုမြင်တဲ့အမြင်မှာလုံးဝပြောင်းလဲလိုက်နိုင်တယ်အရင်တုန်းကအလုံးမဖြစ်ခဲ့ဘူးတဲ့ architecture ကဒီမှာကောင်းကောင်းကြီးအလုပ်ဖြစ်နေတာဟုတ်ဒါပေမဲ့ကျွန်တော်ဒီနေ့ပြောပြမယ် MacBook နှစ်မျိုးကအဲ့ဒါထက်ကိုနည်းနည်းပိုစိတ်ဝင်စားဖို့ထပ်ကောင်းနေတယ်အမင်းကလည်းကွာဒီလောက်ထိ revolutionary gem ကြီးဖြစ်ပြီးနေပြီထပ်ပြီးတော့စိတ်ဝင်စားဖို့ကောင်းအောင်မလားဆိုတော့စိတ်ဝင်စားဖို့ကောင်းတယ်တကယ်ပြောတာမယုံရင်ကြော်ညာပြီးရင်စိတ်ကြည့်ကြည့် Oppo Reno 5 Picture Live Together ပထမဆုံးအနေနဲ့ဘာလို့စိတ်ဝင်စားဖို့ကောင်းလဲဆိုတော့အခုအသစ်ထွက်မယ်လို့ leak တွေ rumor တွေထွက်နေတဲ့14လက်မနဲ့16လက်မ MacBook Pro တွေက design overall ရမှာပါ MacBook design တွေက minimal တော့ဖြစ်ပါရဲ့ classic design တော့ဖြစ်ပါရဲ့ဒါပေမဲ့တော်တော်လေးပြင်းဖို့ကောင်းလာပြီလို့ခင်ဗျားတို့တော့မသိဘူးကျွန်တော်ကတော့ထင်တယ် outdated ဖြစ်နေပြီလို့လည်းခံစားမိတယ်အထူးသဖြင့်တော့ display ဘောင်တွေပေါ့နော်14လက်မရော16လက်မရောနှစ်ခုစလုံးမှာဘောင်တွေကသေးလာလိမ့်မယ်14လက်မလို့သာပြောတာပေါ့နော်73လက်မအခုရှိနေတဲ့73လက်မနဲ့ footprint ချင်းကအတူတူလောက်ပဲလို့ပြောတယ်ဆိုတော့ဒါတော်တော်လေးကိုမိုက်တယ်ဆိုတော့ဒီမှာ leak ထွက်ထားတဲ့ပုံတွေကိုကြည့်ကြည့်လိုက်ပါနော်တော်တော်လေးကို modern ဖြစ်တယ်တော်တော်လေးကို clean looking ဖြစ်တယ်ဒီ iPhone 12 series ရဲ့ design language လိုမျိုးပဲသူကဘေးတွေကလုံးဝ HD ဖြစ်သွားတာပေါ့နော်ဒီလိုအရင်လိုမျိုး curve တွေပါတယ်ဖြစ်နေမှာမဟုတ်တော့ဘူးပေါ့တာမန် design system အတွက်က heat pipe design တွေကလောလောဆယ်လက်ရှိဒီ 16-inch MacBook Pro နဲ့တူတယ်လို့ပြောတယ်ဆိုတော့ 16-inch MacBook Pro မှာ heat pipe size ပိုကြီးလာတာရယ်တာမန်ပတ်စီပိုထည့်ထားတာရယ် heat sink က 35% လောက်ပိုကြီးတာရယ်ကြောင့် M1 chip sensor မျိုးပေါ့နော် M1 ထက်တော့ပို powerful ဖြစ်မှာပေါ့အဲ့ကောင်နေနဲ့ဆိုလို့ရှိရင်တော်တော်လေးကိုတာမန် performance ကလည်းကျန်းလာမှာဗျတာမန် throttling ဆိုတာက MacBook တွေအတွက်အရင်တုန်းကကိစ္စတစ်ခုဖြစ်လာနိုင်တယ်ထင်တာပြောတာနော်အာမတော့ကြုံမခံရဘူးပြီးတော့အသစ်ထွက်လာမယ့် MacBook တွေမှာကျွန်တော်တို့လုံးဝမထင်ထားတဲ့အခုချိန်ထိလည်းမယုံနိုင်တဲ့ကိစ္စတစ်ခုရှိတယ် ports တွေပိုလာမယ်တဲ့ USB-A ports တွေရော HDMI port တွေရော SD card reader တွေရောနည်းနည်းတော့ယုံတော့ခက်တယ်တကယ်ဖြစ်လာမယ်ဆိုရင်တော့မိုက်တာတော့တော်တော်မိုက်တယ်ဒါပေမဲ့နည်းနည်းခင်းနောက်ဆွဲတယ်လို့များဖြစ်နေမလားလို့ပေါ့နော်ဘာလို့ဆိုတော့သူတို့မှာပါတဲ့ Thunderbolt တွေက dongle တွေခံရတယ်ဘာညာအလုပ်ရှုပ်တယ်ဆိုပေမဲ့တကယ် right tool right device နဲ့တွဲသုံးမယ်ဆိုရင်တော်တော်လေး powerful ဖြစ်တယ်ဥပမာအဖြစ်ပြကျွန်တော်မှာရှိတဲ့ desk setup ပေါ့နော်အဲ့ကောင်နဲ့ဆိုလို့ရှိရင်ကျွန်တော်ကဒီ 4K monitor တစ်လုံးရှိတယ်အဲ့ 4K monitor ဒီ HDMI monitor မဟုတ်တော့ဘူး USB-C နဲ့သွားတဲ့ monitor ဆိုတော့ဆိုလိုချင်တာဗျာဒီ MacBook တွေကိုဝယ်မဲ့သူတွေက dongle တွေနဲ့ပတ်သက်ပြီးတော့ compromise လုပ်ရမယ်လို့ခံစားပြီးသားအဲ့ဒါအတွက် ready လုပ်ထားပြီးသားအခုကျတော့မှဓာကြီးပြန်ပြောင်းနေဆိုတော့မပြောတတ်ဘူးကျွန်တော်ရဲ့တစ်စိတ်တစ်ပိုင်းကတော့အဲ့ဒါကိုတိတ်မယုံသေးဘူးပြီးတော့ touch bar လည်းပျောက်သွားလိမ့်မယ်လို့ပြောတယ်2016တုန်းက touch bar တွေကိုစပြီးတော့မိတ်ဆက်တယ်အလုပ်ဖြစ်လားဆိုတော့အလုပ်ဖြစ်တဲ့နေရာတွေမှာဖြစ်တဲ့တော့ဖြစ်တယ်ဥပမာအဖြစ်ကျွန်တော် final cut တွေဘာတွေမှာ edit လုပ်တယ်ဆိုလို့ရှိရင် timeline ကိုအဲ့ဒါနဲ့ scrubbing လုပ်ရတာကိုသဘောကျတယ်ပြီးတော့တချို့သော shortcut လေးတွေကိုအဲ့ touch bar နဲ့သွားရတာကြိုက်တယ်ဒါပေမဲ့မရှိမဖြစ်လားဆိုတော့မဟုတ်ပြန်ဘူးကျွန်တော်သတိထားမိတာ MacBook ကို station ချထားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အဲ့ဒါတွေကိုမသုံးပြဘူး on the go ကားပေါ်မှာသုံးတယ်ပေါင်ပေါ်တင်သုံးတယ်အဲ့လိုချိန်မျိုးမှာတော့သုံးပြတယ်ဆိုတော့ MacBook Pro အသစ်တွေမှာ touch bar မပါတော့တာကျွန်တော်တို့ big deal ဖြစ်မလားဆိုတော့ big deal တော့မဖြစ်ဘူးဟုတ်တယ်တော့ဟုတ်တယ် professional tools တွေ professional device တွေဆိုတာ touch နဲ့ဆိုတာထက်တကယ် physical ထိတွေ့ရပိုမိုက်တယ်ဆိုတာတော့လက်ခံတယ် FN ကြီးတွေပြန်လာမှာပေါ့ဒါမှမဟုတ်ပြောတယ်ဘူးအဲ့တဲ့ပိုမိုက်တဲ့အကြံတွေလည်းသူတို့မှရှိကောင်းရှိနိုင်တယ် display မှာကတော့အရင်တုန်းကသတင်းထွက်ထားသလိုမျိုး mini LED ဘာညာသတင်းမကြားတော့ဘူးဆိုတော့အခုလက်ရှိသုံးနေတဲ့ display တွေတိုင်းပဲလာမယ်လို့ထင်တယ်အဲ့ဒါလည်းမကောင်းတာတော့မဟုတ်ဘူးတော်တော်လေးကောင်းတဲ့အထက်မှာတော့ပါသေးတယ် brightness ပိုပါလာတာဘာညာရှိကောင်းရှိမှာပေါ့ processor မှာကဒီ M1 chip တွေထက်အများကြီးပို powerful ဖြစ်မဲ့ chip တွေကိုသူတို့ develop လုပ်နေတယ်လို့ပြောတယ်ကျွန်တော်တို့သတင်းကြားသလောက်ဆိုလို့ရှိရင်16 core နော်အဲ့ဒီ16 core ဆိုတာ high performance core ပဲရှိသေးတာ4 efficiency core လေးရှိအောင်မယ်ထပ်ပါအောင်မယ်ဆိုတော့ total 20 core ပေါ့အဲ့လိုပဲ GPU မှာလည်း16 core 32 core အဲ့ဒီ GPU တွေကို develop လုပ်နေတယ်လို့ပြောတယ်ဆို M1 chip ကတော့ဒီလောက် powerful ဖြစ်နေရင်အခုအသစ်လာမဲ့ Apple ရဲ့ silicon တွေရောဘယ်လောက် powerful ဖြစ်မလဲတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ဘာပဲပြောပြောဒီ leak တွေ rumor တွေတကယ်မှန်ခဲ့မယ်ဆိုရင်ဒီ laptop လောကက
နောက်တစ်ခါထပ်ပြီးတော့ရိုက်ခတ်မှုရှိအောင်မှာပဲအဲ့ဒါတော့သိကြတယ် MacBook တွေမှာ dongle တွေမလိုတော့တာမျိုး MacBook တွေမှာတာမန် issue မရှိတော့တာမျိုး MacBook တွေကတခြားသော laptop တွေအကုန်လုံးထက်ပိုကောင်းတဲ့ performance ရနေတာမျိုးအဲ့ဒါတွေပေါင်းလိုက်မယ်ဆိုလို့ရှိရင်ဘယ်သူမှ MacBook ကိုမကြိုက်တဲ့သူရှိတော့မှာမဟုတ်ဘူး macOS ကိုမကြိုက်လို့မသုံးတဲ့သူပဲရှိတော့မယ်ဈေးတွေကလည်းပြောလို့ပြောတာမဟုတ်ဘူးအခုဝင်းကျင်ဈေးတွေလောက်ပဲလို့ပြောတယ်ဆိုတော့ price to performance ကအများကြီးတက်လာမှာဆိုတော့ခင်ဗျားတို့ရောဒီအသစ်ထွက်လာမဲ့14 inch 16 inch MacBook တွေကိုဘယ်လိုမြင်လဲဒီ leak rumor တွေကိုခင်ဗျားတို့ရောယုံလားခင်ဗျားတို့ရဲ့ထင်မြင်စကြလေးတွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံလာလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့